င်္ဂလာပါ follow under team member တွေတကယ်ချင်းတို့ကိုပြန်လဲကြိုးဆိုလိုက်ပါတယ်ကမ္ဘာသမိုင်းမှာလူလောကကိုကြီးကျယ်ထုတ်ခပေးမယ်ဂျိုကောင်များစွာမွေးဖွားခဲ့ပါတယ်အဲ့ဒီထင်မှာဖက်ဆစ်စနစ်ကိုမျိုးစေ့ချပေးခဲ့သူမူဆိုလီနီလည်းတဝူအပါဝင်ဖြစ်ပါတယ်ပထမကမ္ဘာစစ်နဲ့ဒုတိယကမ္ဘာစစ်ရဲ့ကြားကမ္ဘာတလွာအတော်တကိုးထွားခဲ့တဲ့အီတလီနိုင်ငံမှာအာနာရှိဗီနီတိုမူဆိုလီနီရဲ့စိတ်ဝင်စားဖွယ်ထုတ်ပတ်တီကိုပြောပြပေးသွားမှာဖြစ်လို့တကယ်ချင်းတို့အနေနဲ့အဆုံးထိလေးလာကြည့်ရှုဖို့တိုက်တွန်းလိုပါတယ်မူဆိုလီနီဟာ1883ခုနှစ်ဇူလိုင်29ရက်နေ့မှာလူလောကသို့စတင်ရောက်ရှိလာပါတယ်မူဆိုလီနီဟာကျောင်းနေရွယ်ကလေးဘဝကလေးကညံကောင်းသူဖြစ်ပါတယ်သို့တော့တပ်ဖက်သားအပေါ်အပေါ်စီးမှာဆက်ဆံလေးရှိပြီးအောက်ချုပ်ခံလို့စိတ်လုံးဝမရှိပါဘူးအသက်18နှစ်သားအရွယ်မှာကျောင်းဆရာအဖြစ်လက်မှတ်ရရှိခဲ့ပါတယ်ဆရာအတက်တင်ခဲ့တော့လေမူဆိုလီနီသည်ပညာရေးတွေစိတ်မဝင်စားပဲနိုင်ငံရေးလုပ်ဖို့သာစိတ်အားထက်သန်နေခဲ့ပါတယ်ဒီလိုနဲ့သူဟာတပ်ဖက်ဆွန်းရောက်ဆိုရှယ်လစ်တဦးဖြစ်လာခဲ့ပါတယ်ကျောင်းဆရာအဖြစ်တစ်နှစ်လောက်လုပ်ပြီးထိုထက်သာသောအလုပ်ရှာဖို့အီတလီမှဆွစ်ဇာလန်နိုင်ငံသို့ထွက်သွားခဲ့ပါတယ်ဆွစ်ဇာလန်နိုင်ငံမှာအလုပ်မျိုးလုပ်၍ငတ်တလေပြတ်တလေနဲ့ဘူတုဒများစီးပူးခဲ့ပါတယ်မူဆိုလီနီဟာတော်လန်ရေးစိတ်နိုင်ငံရေးစိတ်ပြင်းထန်သောကြောင့်ဆွစ်ဇာလန်နိုင်ငံဆိုးရကသူ့ကိုငယ်နေတံပေးလိုက်ပါတယ်အီတလီနိုင်ငံသို့ပြန်လာသည့်အခါစစ်တပ်မှဝင်ရောက်အမှုထမ်းခဲ့ပါတယ်ဆိုရှယ်လစ်ပါတီမှလည်းအရေးပါသောပါတီဝင်တဦးဖြစ်လာခဲ့ပါတယ်1992ခုနှစ်မှာအလုပ်သမားများကိုတော်လန်ထကြွအောင်ဟောပြောမှုဖြင့်1005နှစ်ကြာခဲ့ပါတယ်တဖြည်းဖြည်းနဲ့လူအများကသူ့ကိုခေါင်းဆောင်တဦးအဖြစ်အသိမှတ်ပြုလာကြပါတယ်1914တွင်ပထမကမ္ဘာစစ်ကြီးစတင်ဖြစ်ပေါ်တဲ့အခါမှာမူဆိုလီနီဟာသူ့ဘဝအသစ်ကိုဖန်တီးမယ်အပြောင်းအလဲများစတင်ပြုလုပ်လာခဲ့ပါတယ်အီတလီနိုင်ငံကိုပထမကမ္ဘာစစ်ထဲပါဝင်တိုက်ခိုက်ဖို့လှုံ့ဆော်ခဲ့ပါတယ်ကိုယ်တိုင်လည်းတာမန်စစ်သားအဖြစ်ဝင်ရောက်တိုက်ခိုက်ခဲ့ပါတယ်1919ခုနှစ်ပထမကမ္ဘာစစ်ကြီးငြိမ်းတဲ့အခါမှာမူဆိုလီနီသည်ဖက်ဆစ်ပါတီကိုခွင့်စည်းတည်ထောင်ခဲ့ပါတယ်ထိုစဉ်ကာကအီတလီနိုင်ငံရဲ့အခြေအနေမှာစိတ်ပျက်စရာကောင်းလောက်အောင်ယိုယင်းပျက်စီးနေပြီဖြစ်ပါတယ်နိုင်ငံအတွင်း၌အကြမ်းဖက်မှုများတပိတ်မောက်မှုများဖြင့်ပုံကြွလျက်ရှိပါတယ်အီတလီဆိုရမှာကွန်မြူနစ်များပုံကထကြောက်မှုကိုဒီအတိုင်းထိုင်ကြည့်နေခဲ့ရပါတယ်ကွန်မြူနစ်တော်လှန်ရေးကိုဆိုရင်တော့အရင်းရှင်များနှင့်စစ်သားဟောင်းများသည်မူဆိုလီနီ၏ဖက်ဆစ်ပါတီကိုငွေအားလူအားဖြင့်ကူညီထောက်ပံ့လာကြပါတယ်ဖက်ဆစ်ပါတီဝင်များသည်မျိုးသားရေးဝါဒစိတ်လူငယ်သူများဖြစ်ပြီးအာနာကြီးမသောဘဝအစိုးရနှင့်စီကန်းသေးဝူရီကိုလိုလားကြသူများဖြစ်ပါれမူဆိုလီနီသည်1920တွင်အီတလီနိုင်ငံ၏နေရာအနှံ့များမှဖက်ဆစ်ပါတီများကိုဖွဲ့စည်းနိုင်ခဲ့ပါれမူဆိုလီနီ၏ဖက်ဆစ်များသည်အတိုက်ခံပါတီများကိုဖြိုချခြင်းဝေရောက်လူယူဖျက်ဆီးခြင်းလောက်ကျန်တပ်ဖြတ်ခြင်းများကိုကျူးလွန်ခဲ့ကြပါれမူဆိုလီနီ၏ဖက်ဆစ်များဒီလိုတောင်းညံ့နေတာကိုလက်ရှိအစိုးရသည်ဘာမှမတတ်နိုင်တော့ပဲမုတ်တုတ်ထိုင်ကြည့်နေခဲ့ရပါတယ်ဖက်ဆင်များအင်အားကြီးထွားလာပြီးမူဆိုလီနီကိုအစိုးရဖွဲ့ဖို့ဖိတ်ခေါ်ရသည့်အထိဖြစ်လာခဲ့ပါတယ်ဒီလိုနဲ့မူဆိုလီနီသည်အာနာသိမ်းပွဲခံကအစိုးရတရဖွဲ့စည်းခဲ့ပါတယ်မူဆိုလီနီသည်သူအစိုးရဖြစ်လာတာနဲ့ကွန်မြူနစ်ဆိုရှယ်လစ်ရီပက်ဘလစ်ကန်အစရှိတဲ့အတိုက်ခံပါတီများကိုအကြမ်းဖက်ပြုခွင့်ကပြည်ကျောင်းပြေးမာတော့တယ်ဗိမာန်ပြည်သူများကိုလည်းဖိတ်ကုတ်ခဲ့ပါတယ်မူဆိုလီနီကိုလောက်ချန်တက်ဖြတ်ဖို့ကြံစည်အားထုတ်သူများရှိလာပါတယ်ဖက်ဆစ်ပါတီတွေမှာလည်းမူဆိုလီနီကိုကြီးညိုသူများတနည်းတခြားတိုးပွားလာပါတယ်မူဆိုလီနီသည်မိမိနိုင်ငံရဲ့ပြည်တွင်းရေးကိုအာဏာရှင်ပြည်ပြည်ကြမ်းတမ်းစွာကာကွယ်ပြီးနောက်ပြည်ပရေးများမှာပါခင်ကောင်းကျယ်စာပြုလာခဲ့ပါတယ်1923မှာဂရိလူမျိုးတို့ပိုင်ဆိုင်သောကော်ပူကျွန်းကိုသိမ်းပိုက်ဖို့ကြံစည်ခဲ့ပါတယ်1936ခုနှစ်မှာအီသီယိုးပီးယားနိုင်ငံကိုတိုက်ခိုက်သိမ်းယူခဲ့ပါတယ်1936-39ခုနှစ်များမှာစပိန်ပြည်တွင်းစစ်ကိုဝင်ရောက်ဆွတ်ဖက်ပါတယ်1939မှာလည်းအယ်ဘေးနီးယားနိုင်ငံကိုသိမ်းယူပြန်ပါတယ်ဂျာမနီနာဇီတို့ရဲ့ဆရာကြီးဟစ်တလာနဲ့ပူးပေါင်းကစာချုပ်များချုပ်ဆိုပါတယ်1940ပြည့်နှစ်ဂျွန်လမှာအီတလီနိုင်ငံမှမူဆိုလီနီသည်ဂျာမနီမှဟစ်တလာရဲ့မိတ်ဆွေပေါ်လာကြီးဖြစ်နေဒုတိယကမ္ဘာစစ်အတွင်းပါဝင်လာပါတယ်ဒုတိယကမ္ဘာစစ်ဖြစ်စမှာမူဆိုလီနီဟာအောင်ပွဲလေလေကိုစုဖိုးခဲ့ပါတယ်သို့တော့နောက်ပိုင်းမှာဂျာမနီမှဟစ်တလာဆစ်ရှုံးလာတာနဲ့အမျှမူဆိုလီနီလည်းခွေးဖြစ်ဖို့အကြောင်းခံလာခဲ့ပါတယ်အီတလီနိုင်ငံဟာစစ်မျက်နှာများတွင်အရှုံးများနဲ့ရင်ဆိုင်လာခဲ့ရပြီးပြည်တွင်းစုကူမှုများပါလက်စကန်ပြန်ထလာတော့ကမူဆိုလီနီလည်းတိုင်ပတ်ကုန်ပါတယ်1943ခုနှစ်ဇူလိုင်လတွင်နောက်ထပ်ဖွဲ့စည်းလိုက်တဲ့အီတလီအစိုးရတပ်ကမူဆိုလီနီကိုရာထူးမှဖျောက်ချပြီးထောင်ချခဲ့ပါတယ်ဗော်ဒါကြီးဟစ်တလာလည်းသူ့ကောင်ကြီးရဲ့တရင်ကြားကြခြင်းနာစီလေထိတတများဖြင့်လာရောက်ကယ်ထုတ်ခဲ့ပါတယ်သို့တော့မူဆိုလီနီနဲ့သူ့ဇနီးကိုပြန်လည်ဖမ်းဆီးရမိခဲ့ကြပါတယ်1945ခုနှစ်ဧပြီလ26ရက်နေ့မှာတော့မူဆိုလီနီကိုအဆုံးစီရင်လိုက်ကြကြောင်းသူငယ်ချင်းတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါတယ်